ျွန်တော်ကတော့ဘယ်လိုခေါ်မလဲဒါမိတ်ဆက်ပေးမှာပါเนาะဒါကျွန်တော်ညီမလေးပါဒါအငယ်ဆုံးလေးအင်းမြတ်နူဆန်လို့ခေါ်ပါတယ်မီနာဆန်ခွန်နီချီဝါအာဘာပြောရလဲအလုံးပဲမိလားပညာလုပ်ငန်းတွေဝါသနာပါတယ်ဆိုတော့သူ့ကိုတော့ကျွန်တော်ကတော့ဆွဲမခေါ်ဘူးသူကသူစူးစမ်းလို့တော့ကျွန်တော်ပြောထားတယ်ပေါ့နော်ကျောင်းမှာလို့ကပွဲပါတယ်ပြဆက်တွေပါတယ်အဲဒီမှာပါရင်လည်းဝါသနာပါတယ်အဲ့ဒီအခုမိတ်ဆက်ပေးပါအောင်ဟိုကချက်လိုက်တော့ပြောရမယ်ရတယ်ဒီကအဲဒါဒီကနေရအောင်မလားဒါအော်ပရိသတ်တွေအားလုံးပဲမင်္ဂလာပါဒါတော့ဒါကျွန်တော်ရဲ့ညီမအငယ်ဆုံးလေးကျွန်တော်ဒါအခုဆိုလဲသူကဒါအနုပညာလုပ်ငန်းတွေဝါသနာပါတယ်ဆိုတော့သူ့ကိုတော့ကျွန်တော်ကတော့စွဲမခေါ်ဘူးသူကသူစူးစမ်းလို့တော့ကျွန်တော်ပြောထားတယ်ပေါ့နော်နော်သူကသူစူးစမ်းမှာပါအခုအဟိုကျွန်တော်အခုရန်ကုန်မှာသူကမန္တလေးရအောင်ရန်ကုန်အခုအဒီကိုဗစ်ကာလဆိုတော့လာလိုက်လာနေမန္တလေးကနေလာလေအခုတော့ရန်ကုန်ရောက်မှာကျွန်တော်မွေးနေ့လေးကိုအဲသူလည်းလိုက်ချင်တယ်ဆိုတော့ခေါ်လာလိုက်တယ်ဘယ်နှစ်กว่าလဲကို9နှစ်กว่า9နှစ်กว่าညီမလေးလည်းပြောပြပါဦးမိတ်ဆက်လေးပါပရိသတ်ပရိသတ်ညီအောင်မင်္ဂလာပါဒါပါပရိသတ်လေဘယ်သူကပရိသတ်လဲလေမိတ်ဆက်လေငငယ်အောင်ငငယ်ရေဝါနာပါဟဲ့လားဟုတ်ပြီပြောလေပါအဲ့လိုရှက်နေလို့မရဘူးเนาะငိုဦးမဲ့တော့ကြာနေရှက်ပြီးတော့ကိုရက်စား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 ကိုငိုအောင်စားပြရအောင်လားကျွန်တော်ငိုရမလို့ငိုလို့လားပြညာလို့နေရမငိုဘာဘလာနေစားတယ်လေနော်လေသူကငိုအောင်စားရဲ့အဲ့လက်တယောက်ဆိုတော့အေးငိုတော့မယ်ဆိုငိုသွားအခုကငိုပါလားငိုငိုဦးတဲ့ငိုတန်နေပါနေကိုင်းနေလို့ဘာကြီးတူရများတယ်ဒီမှာလေအဲ့မြေတူရှုပ်ကတော့ရုပ်ဆင်တယ်လို့ပြောတာအကြီးနဲ့အငယ်ဆုံးကပိုတူပဲပြောတာအဲ့လိုပြောတာဆင်လားလို့ကျန်ဆင်လားရုပ်ဆင်အေးကျွန်တော်ကပိုချောတာပေါ့လေနေရာကိုကျွန်တော်အဲ့လိုပဲပြောတာညီမလေးနာမည်လေးတစ်ခါညီမလေးချက်ပြောပြပါအေးမြတ်နူဆန်အေးမြတ်နူဆန်အနုပညာလုပ်ရင်ရောဒီနာမည်လေးပဲလုပ်တာတန်မီအော်တန်မီဟာလေတန်မီကြဟုတ်ပါဘာလဲနာမည်အင်္ဂလိပ်နာမည်ဟောအင်္ဂလိပ်ကျောင်းမကြီးပါခေါ်ခန်းခေါ်ရကျောင်းမဆိုခဏခဏခေါ်တယ်ဟုတ်လားအများကြီးပဲအဲဘယ်လိုတုံ့ပြန်လဲမရရလေးလို့ယူလေးလို့ဘာမှမဖြစ်ဘူးဟာဩကျန်ငါ့ကိုထိုးထည့်ပေးရကျန်ရေးရဆက်ဆက်ဟုတ်ထိုးထည့်ပြီရဟုတ်ကိုကြီးရဘလို့လဲရအမသဘောတူတယ်တဲ့သူကဟာလားမဟုတ်လေဒါကကျွန်တော်ဆုံးဖြတ်ချက်ပေါ့ပြင်မှာဒါကျွန်တော်ရဲ့နှလုံးသားဆုံးဖြတ်တဲ့သူပဲကျွန်တော်ရွေးချယ်ပါတယ်เนาะလူပဲပေါ့เนาะဟုတ်တယ်မလားအဲဟုတ်တယ်ညီမလေးကလည်းတခါတော့ပြောမှရောင်းမဆိုရဘယ်အချက်တွေနဲ့မှလက်ခံမှာလဲပြောပါတဲ့အောင်ပေါင်းထားမှာအမှနှစ်ယောက်ပေါင်းပြီးသူ့ကိုနည်းနည်းပြန်အနိုင်ရှင်းမှုရတက္ကနီတွေเนาะအင်းโอเคပါအကောဘယ်လိုလဲဘယ်မွေးချင်းနေဘယ်နှစ်ယောက်ထဲမှာမှာဒါဘယ်လိုမျိုးလေးရှိလဲတစ်ချက်ကျွန်တော်ညီမနှစ်ယောက်ရှိရကျွန်တော်အကိုအကြီးဆုံးဒါကတော့အငယ်ဆုံးပြီးတော့ကျွန်တော်ညီမအလက်လေးနှင်းမြတ်နိုးဆန်သွားရှိပြီသူကကြတော့အဲ့လိုသူ့မှာအိမ်မှာမန္တလေးအိမ်မှာဟိုခွေးလေးနှစ်ကောင်မွေးထားတော့အဲလိုက်ခဲ့ဆိုတော့မလိုက်ဘူးသူ့ခွေးလေးနေပဲသူနေချင်တယ်ဆိုပြီးတော့အဲ့ဒါတန်ရောစင်မပြတ်ဘူးပေါ့နော်တန်ရောစင်ရောက်မလို့မလိုက်လာဘူးအဲ့ဒါဒီအကိုထက်သွားအဲ့ခွေးလေးနှစ်ကောင်သွားပို့ချစ်တာချစ်တော့အဲ့နေခဲ့ရအောင်ခေါ်တာအဲ့ဒါခေါ်တော့ငိုနေရလိုက်ဘူးအတင်းခေါ်တော့ငိုတယ်မလိုက်ဘူးအဲ့ငိုမလိုက်ရှင်လဲနေဆိုပြီးထားထားခဲ့အဲ့လိုပေါ့အခုညီမလေးကတောင်းတောင်းပြီးပါလားပြီးသေးဟွာအခုပိတ်ထားလို့ဩဘာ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 လေးတက်နေလား UFO ဖတ်စီရမယ်ရှိတယ်အဲ့ဒါဆမွေးပြုံနှစ်ဘာသာပြန်သေးရဲ့အဲ့ဒါပိတ်သွားဩ UFO ဘယ်မိကြတယ်ဟာဂျပန်ဩဂျပန်ဂျပန်ဘာလို့ရွေးတာပြောပါကျုံလို့ဂျပန်ကဒီတိုင်းအဲ့လိုဒီစကားပြောတဲ့ပုံစံလေးကြည့်ရပြီးတော့ကိုကလည်းနည်းစိတ်ဝင်စားဖြစ်သွားတယ်။ဂျပန်လိုနှုတ်ဆက်ပြလိုက်ပြိတ္တိ။မီနာဆန်ခွန်နီချီဝါ။ဘာပြောရလဲ။အလုံးပဲမိကလား။ဩဟုတ်ကဲ့ပါ။ကျွန်တော်ကမရဘူး။ကျွန်တော်သာကြိုက်တာလုပ်မယ်လို့ကျွန်တော်ညီမရည်ဆိုလို့ရှင်။အရင်တော့ဆိုအဲ့လိုမျိုးကျွန်တော်ညီမရည်လိုဖုန်းတွေပါရိုက်ဆက်ပြီးလို့ကျွန်တော်အရင်ဆုံးဦးအောင်ကင်အခုတော့အဲ့လောက်တော့မဟုတ်တော့ပါဘူးတက်ကြီးလိုက်ပြီးတော့ကလေးအရင်တော့မကြီးချက်သေးတဲ့အရွယ်ဆိုကင်ပြီးတော့အဲ့လိုတုတ်တာအခုကတော့ဩဟိုသူတို့လည်းဟိုအရွယ်ရောက်လာပြီပေါ့နော်သူတို့လည်းဒါချစ်တက်ကြတာပဲလူသားတွေပဲဆိုတော့အဲ့လိုမျိုးတိတ်ပြီးတော့မပြောတော့တာမရဘူးကျွန်တော်အရင်ကစိတ်ဆိုမရအောင်အဲ့လိုဟုတ်လားကြောက်ကြလာကြောက်ပါလေကျွန်တော်က18 19လောက်ထိကရန်ကုန်မှာလာပြီးတော့ဒီအနုပညာလုပ်ငန်းလုပ်တာဆိုတော့အဲ့အရွယ်တွေကဆိုကျွန်တော် 18 19 ဆိုမှသူက10နှစ်လောက်ပဲရှိအောင်ပါလေအဲ့လိုမျိုးဆိုတော့မောင်နှမတွေကအခုမှဒါပြောရမယ်ဆိုပြန်ပြီးတော့ဟ
ိုပြင်ပြီးရင်းရင်းနှီးနှီးပြန်ရှိရဲမှာရှိရဲကျွန်တော်လည်းကျွန်တော်ဘွားအတွက်ကျွန်တော်စူးစမ်းရတာဆိုတော့အခုတော့ဗာပြောတာဟိုပြန်တွေ့ရဲဆိုတော့ကျွန်တော်အသက်ကလည်းဟိုမငယ်တော့ဘူးဆိုတော့အသက်ကလည်းညီမောင်နှမတွေမှာကွာတယ်ဆိုတော့အဲ့လိုမျိုးတိတ်ပြီးတော့အဲ့လိုရန်ဖြစ်တာတွေလို့စကားများတွေတော့မရှိတော့ဘူးပေါ့ဟုတ်ဟုတ်ကဲ့ပါသေဥဆောင်မူလာဝါသနာဘာသာကြောင့်မင်းသမီးဖြစ်ချင်တာလားဘယ်ဘက်တွေဘယ်လိုတွေအားတာလဲအနုပညာဘက်ကြာမင်းသမီးဖြစ်ချင်တာဟုတ်လားသေဥဆောင်မဖြစ်ချင်မင်းသမီးပဲတန်းလုံးသေဥဆောင်ကျွတ်ကျွတ်ပဲမဟုတ်ဘူးဟာအရင်တော့မလုပ်ဘူးမင်းသမီးတန်းလုံးပါပေါ့ရရင်တော့လောက်ပါအရင်တော့လောက်ပါအဲ့လိုတော့လောဘမကြီးနဲ့လေငါတော်မအောင်မှာဒီလိန်ညာနေတိရုပ်ဆောင်ရတယ်ဒါကိုကစူးစမ်းပြရတယ်အဲ့လိုမျိုးမှဒါမှအောက်ခြေခိုင်ပါလေမဟုတ်ဘဲနဲ့တန်းပြီးတော့မင်းသမီးဆိုလို့ရှိရင်အရေးချင်းမပြည့်ဘူးတန်းလမ်းမရှိဘူးဆိုလို့ရှိရင်ခဏလေးပဲမခံကြဘူးကျွန်တော်ကလေသူ့ကိုလည်းတစ်ခါတည်းပြောပြီးသားငါတော့တွဲခေါ်မှာမဟုတ်ဘူးဘာဆိုတော့ဟိုကျွန်တော်ရဲ့ဟိုကျွန်တော်တော်မှစူးစမ်းနေရတဲ့လူငယ်တယောက်ကျွန်တော်ရဲ့အချိန်ဟွာလေးတစ်ခုနဲ့အဲ့လိုအောင်မြင်လာတာထက်နဲ့လူပရိသတ်လက်ခံလာတာထက်ကိုယ့်ကိုစူးစမ်းပြီးတော့ပရိသတ်လက်ခံလာတာလေးကိုကျွန်တော်ပို့သဘောကြအဲ့တော့ငါတော့တွဲခေါ်မှာမဟုတ်ကိုယ့်ကိုစူးစမ်းဒါပေမဲ့ကျွန်တော်ကလမ်းပြပေးမယ်ဒီနုပညာလောကမှာလှုပ်တင်တာတွေမလှုပ်တင်တာတွေကျွန်တော်ကလမ်းပြပေးမယ်အဲ့လိုပဲကျွန်တော်ကတော့စဉ်းစားထားပါတယ်အဓိကတော့ဟိုကျွန်တော်စူးစမ်းခဲ့တယ်လို့ပဲဒီလိုနီလမ်းမှန်လမ်းမှန်နဲ့ပဲဟိုကောင်းကောင်းမွန်မွန်ဟိုဘယ်လိုပေါ့မလဲလုံးဝနာမည်ပြက်မရှိပဲစူးစမ်းစေခြင်းနဲ့အဲ့လိုမျိုးပဲကျွန်တော်ကတော့ဖြစ်စေခြင်းဟုတ်ညီမလေးကရောဘယ်ကနေဘယ်လိုဝါသနာပါသွားရလဲငငယ်ရဲရပါဘူးငငယ်တော့အကြောင်းပါလို့ကပွဲပဲပြဿတွေပါအဲဒီမှာပါရင်လည်းဝါသနာပါအဲဒီဟောသူအဲ့လိုမျိုးမန္တလေးမှာဆိုလဲအဲ့လိုဓပုံလေးရိုက်တာဝါသနာပါသူအဲ့လိုဓပုံရိုက်တာရမ်းပါဆောဓပုံအဲ့လိုဖိုတိုဂရာဖာနဲ့သူကဓပုံလေးရိုက်တယ်ဓပုံ Facebook မှာတင်နေဆိုတော့ဟိုသူကအဲ့လိုမျိုးပေါ့သူကသူအဲ့လိုဝါသနာပါလာတာပေါ့နော်အဲ့ဓပုံရိုက်တာလည်းပိုးဝင်တယ်အဲ့လိုမျိုးย้ายပြီးွားပြီးဆိုအာကိုတက်ပုံလေးကိုပြန်ကြည့် PD တွေဖြစ်ပြီးနောက်တစ်ထပ်ย้ายချင်းအဲ့လိုမျိုးလေးပေါ့ဟုတ်ချစ်စရာအကောင်းဆုံးအချက်ဆိုဘာဖြစ်မလဲကိုမရှိဘူးတချမ်းမရှိဘူးချမ်းမရှိဘူးမြမလေးอ่ะကိုကိုကြီးမှာချစ်စရာအကောင်းဆုံးအချက်ဆိုဘာလို့ထင်လဲဒီလိုပဲတူတူချင်ပါလားဒီနော်သူကမရအောင်တော့အပေးอยู่เนาะအပေးရှိမှအယူရှိမှအပေးရှိအဲ့လိုမျိုးပုံစံမျိုးသူကဟိုကျွန်တော်ကတော့ဟိုဘယ်လိုခေါ်မလဲဒါမိတ်ဆက်ပေးမှာပါတော့ဒါကျွန်တော်ညီမလေးပါဒါအငယ်ဆုံးလေးအေးမြတ်နူးဆန်လို့ခေါ်ပါတယ်အဲသူကတော့နုပညာလုံးမယ်ဆိုလို့ရှိရင်နဲ့ပန်နီနာမည်နဲ့လုံးမယ်သူတော်ဆားလိုက်တယ်ဘာလဲပန်နီဆိုတော့အဲ့လေဆိုတော့စူးစားပါတော့ဒါပရိသတ်ကိုတော့ကျွန်တော်ကဟိုအားပေးပါလို့တော့ကျွန်တော်မပြောလို့ဒါသူလှုပ်လာမဲ့ဒါနုပညာလှုပ်ရှားမှုဘာတွေရှိမလဲဆိုတာတော့ဒါပရိသတ်တွေစောင့်ကြည့်ဖို့ပဲရှိရပါဘောကိုကတော့ကိုဗစ်ဆိုတော့စာလုံးပြီးတော့စအောင်မှာမဟုတ်ဘူးလို့ပါသေးတယ်ဒါတော့ခုကျွန်တော်ညီမတယောက်အနေနဲ့ပဲမိတ်ဆက်ပေးရပါဘောနောက်ထပ်တော့ဘာကြီးလောက်ပြီမလဲတော့မသိသေးဘူးဘာလို့လဲလောက်ဖြစ်လို့ရှိရင်လည်းအကောင်းဆုံးစူးစမ်းရပါမယ်